ဖီလီမျိုးကိုဝင်ရောက်အလုပ်လုပ်မဲ့မြန်မာနိုင်ငံသားတွေအနေနဲ့698ခုနှစ်ရက်တက်တန်းရှိတဲ့နေဆက်ဖြတ်သန်းခွင့်လက်မှတ် TBB ကျမကြီးထောက်ခံချက်အလုပ်အကင်အေဂျင်စီတွေရဲ့ထောက်ခံချက်တွေတွဲထားတဲ့ဓာတ်ပုံပါတဲ့ QR ကုတ်စာရွက်ကိုပြနိုင်မှသာဝင်ခွင့်ပြုတယ်လို့ကျေကောင်မှာရောက်နေတဲ့မြန်မာနိုင်ငံသားတွေကပြောပါတယ်။မတ်လပိုင်းကစပြီးတော့နေဆက်ဖြတ်သန်းခွင့်လက်မှတ်တက်တန်းကုန်နေသူတွေနဲ့ QR စာရွက်မပြနိုင်တဲ့မြန်မာအလုပ်သမားတွေကိုမူဆယ်နေဆက်ကိုပြန်ပို့နေတာလို့ရွှေလီမှာနေစားလုပ်နေတဲ့မြန်မာနိုင်ငံသားတဦးကပြောပါတယ်။ဆက်တယ်ဆက်ပြီးသူတို့ပြောပြီးပြန်သွားတယ်။တချို့ရေချာကလည်းချက်ချင်းကိုခေါ်သွားတာ။ပစ္စည်းမောင်းယူလို့မျိုးအဲ့လိုမျိုးခေါ်သွားကြတာ။အခက်ခဲကြုံရတာပေါ့။တိတ်အပြင်းသွားစရာမရှိဘူးပေါ့။အလုံသွားပြီးတော့အဲ့လိုမျိုးလေးဖြစ်စီရှင်းရှင်းထားတာပေါ့။ကောင်းတဲ့တစ်ချိန်ကျတော့လည်းလိုက်ပြီးတော့အမခံပြီးတချို့တစ်ချိန်ကျတော့လည်းဒီတိုင်းလေးပဲမတိတလူလေးပဲနေကြလို့လေ။ကိုကတော့လောလောဆယ်တစ်ချိန်မရှိသေးတော့နေစားလို့လောက်တာဆိုတော့အလုံသွားတဲ့ခါလောက်ပြန်တဲ့ခါနည်းနည်းတော့ရဲနေမတိအောင်တော့ရှောင်းတာပေါ့။တရုတ်အလုပ်ရှင်ရဲ့ထောက်ခံချက်ရှိတဲ့အလုပ်သမားတွေကတော့ရွှေလီတဲကိုဝင်ရောက်အလုပ်လုပ်ခွင့်ရနိုင်ပေမဲ့အလုပ်ရှာဖို့ဝင်လာသူတွေကတော့ QR ကုတ်စာရွက်ရဖို့တောင်မလွယ်တော့ပါဘူးရွှေလီကတော့အဝင်သာအကျက်တယ်ခုအထွက်လည်းကျက်တော့ဗောနော်အလုံးယုံတစ်ထည်နဲ့ဒါရဆက်တော့ရှိရလူဆိုလို့ရှိရင်တစ်ထည်ကနေအာမခံပြီးရင်ဒီ QR ရဲ့ဝင်ခွင့်လက်မှတ်ပြီးရောအဲ့ဒါလုပ်ခွင့်ရတယ်တစ်ထည်လာမခေါ်ဘူးအလေပတ်ပဲဆိုရင်လုံးဝအ QR မလုပ်ခိုင်းဘူးလုပ်လဲကျွန်တော်တို့အပူပဲပေါ့ပတ်စံပြီးရတော့လည်းရှိတယ်အခုရက်ပိုင်းမှာတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးပြီးတော့မူဆယ်နေဆက်ကိုပြန်ပို့ခံရတဲ့မြန်မာနိုင်ငံသားတရက်ကိုအနည်းဆုံး200ဝန်းကျင်ရှိတယ်လို့ဆိုပါရယ်နေဆက်ဖြတ်သန်းခွင့်လက်မှတ်ကနှစ်နိုင်ငံနေဆက်ဖြတ်သန်းဖို့အတွက်ပဲထုတ်ပေးတာဖြစ်ပြီးတရုတ်နိုင်ငံထဲမှာအလုပ်လုပ်ခွင့်မရှိပါဘူးမူဆယ်နေဆက်မှာတရုတ်နိုင်ငံကိုထပ်မံဝင်ရောက်ခွင့်ရဖို့နေ့စဉ်တန်းစီစောင့်ဆိုင်းနေတဲ့မြန်မာနိုင်ငံသားအရေးအတွက်တထောင်နီးပါးရှိတယ်လို့မူဆယ်မျိုးကန်တဦးကပြောပါရယ်ဖာနာဖာနာပဲတရက်တရက်ကိုကျော်တို့ရဲ့အမြင်ပေါ့ဗျာတော့900 800လောက်တော့ရှိရဲ့တစ်ခါလေးတော့တစ်ခါလေးက1000ရှိရဲ့ဒီအပေါ်မှာဒီအပူဆိုးတာပေါ့ဗျာနတ်စီကုံချခါပြီးမှတော့တန်းဝင်လည်းမရအတဲ့ဟုတ်ခါမှအဲ့ရအချိန်ဝင်ရမလဲဟာတပတ်တရက်လားတလားလားတချို့နောက်ကျတွေကရက်နဲ့ကျတာတဲ့တရုတ်နိုင်ငံဘက်ကမြန်မာအလုပ်သမားတွေကိုရွှေလီမြို့ထဲကိုဝင်ရောက်ခွင့်ကန့်သတ်နေတယ်ဆိုတော့ပြောဆိုချက်တွေနဲ့ပတ်သက်လို့ရန်ကုန်မှာရှိတဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံနဲ့ယူနန်ပြည်နယ်မှာရှိတဲ့မြန်မာကောင်စစ်ဝင်ယုံတာဝန်ရှိသူတွေကို RFA ကအီးမေးလ်နဲ့ဖုန်းကနေတဆင့်ဆက်သွယ်မေးမြန်းခဲ့ပေမဲ့ပြန်လည်ဖြေဆိုတာမရှိပါဘူး။အလားတူပဲစစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝန်ကြီးဦးခွန်သိန်းမောင်ကို RFA ကတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။မူဆယ်ကနေတရုတ်နိုင်ငံအတွင်းကိုနန်းတော်ဂိတ်ပေါက်စင်ပြူဂိတ်ပေါက်တွေကနေဝင်ထွက်ခွင့်ပြုထားပြီးတော့မောင်ဝင်းဂိတ်ပေါက်ကိုတော့ကုန်ကားတွေနဲ့ရင်မောင်းတွေကိုဝင်ခွင့်ပြုထားတာပါဒီဂိတ်3ခုကနေတရက်ကိုလူဦးရေ900နဲ့1000ကျားကိုပဲဝင်ထွက်ခွင့်ပြုနေတယ်လို့ဆိုပါတယ်